ကလာဆိုတော့လေဖြစ်ဖြစ်ချင်းအရန်စိတ်ပူတယ်လေကလေးနှစ်ယောက်ကကလေးတွေမဟုတ်ပါလူကြီးတွေလည်းစိတ်ပူစရာပါပဲဆိုတော့ကိုကလည်းဂယူဆိုင်တယ်ဘာလို့ဆိုကိုကတန့်ရှင်းနေမှာဒီတအိမ်လုံးကိုပူးဆောင်ပြီးတော့အစားအသောက်အချက်ပြောအကုန်လုံးကျမကြီးကိစ္စကိုကောင်းပေါ်မှာပဲရှိတာဆိုတော့လေကလေးတွေကိုလည်းကိုပဲချက်ကြရတာဆိုတော့သူတို့ရဲ့ကျမကြီးနောက်ပြီးတော့သူတို့ရဲ့တန်ရှင်ကြီးနောက်အပြင်မထွက်ဖို့အပြင်ပြန်လာလို့ရှင်ဆောင်းရံဆောင်းရံလေးတွေကခေါင်းဆောင်ပြီးတော့တင်ပေးညွှန်ကြားပေးပေါ့နော်အဲ့လိုပုံစံမျိုးနဲ့ပဲသွားပါတယ်ဖြစ်ဖြစ်ရှင်တော့ကဒါလူတွေကကြောက်ကြရတယ်နော်ယူဝိုင်းစာလေးဟိုဒါအရင်ကျေးဇူးတင်မှုကောင်းပါတယ်အခုဖြစ်ဖြစ်ချင်းကြောက်တယ်ယူဝိုင်းဆိုတာယူသွားတာတော့မဟုတ်ပါဘူးတတိလေးတော့ကပ်ပြီးနေရတယ်ဟိုယောဂပိုးတွေ့တဲ့လူတွေအားလုံးကိုအစိုးရကွန်ထရိုးလုပ်နိုင်တယ်လေနော်ဒီကျမကြီးဦးစီးနဲ့အာကစားပါညာအကုန်လုံးကဟိုထိန်းချုပ်နိုင်တဲ့သဘောမျိုးများဖြစ်သွားတော့ပြည်သူကနည်းနည်းစိတ်အေးရတာပေါ့အဲအဲ့ထဲမှာဟန်ဂျီပါတယ် now spray book လေးပါတယ်လိုအပ်လို့ရှင်လက်အိတ်လည်းအိတ်စဖို့ပေါ့နော်အပြင်အကင်စီဟာတွေများမယ်ဆိုလို့ရှိရင်လည်းအိတ်အပူပါအိတ်ကြီးကြီးတစ်ခုနဲ့ပေါ့အင်ရှင်မဆိုတာလေဟိုလိုမျိုးသူများကြီးလိုအိတ်သေးလေးနဲ့အပြင်ထွက်လို့များအိတ်ထဲမှာလိုအပ်သမျှကျမကြီးအကာအကွယ်ပစ္စည်းတွေ max အမြဲတက်ဖို့ပေါ့နော်အဲ့မျိုးတွေနောက်ပြီးတော့နည်းနည်းလေးဆိတ်ရှုပ်သွားတာလေကြောက်တာလည်းပါတယ် accessories တွေအရန်ကြိုက်တယ်လေကိုကသိရမလားငတ်တွေဝယ်လက်စွပ်တွေဝယ်ဆိုအဲ့ကာလမှာအဲ့ဒါကြီးဘာမှမဝရအောင်နောက်သဖြင့်ဆိုလဲထုံတာပေါ့နော်အခုတော့အိတ်သေးတီတီငိမ့်ပဲဖြစ်သွားပါပြီပညာရေးရလေကိုဗစ်စဖြစ်တဲ့အချိန်မှာနင်တို့က summer class တွေကတွင်ပြီးသွားပြီ summer class program တွေစပြီဆိုတော့လေအဲ့တော့သူတို့ကတကယ် class ကိုတကယ်နည်းနည်းပဲရက်နည်းနည်းပဲတက်လိုက်ရတယ်တက်လိုက်ရတဲ့အတွက်အဲ့ဒီကျောင်းတွေက online season ပေးတဲ့အတွက်နင်တို့အိမ်မှာ online program တွေပဲဆက်သွားတယ်နောက်အခု summer ပြီးသွားတော့တကယ်ကျောင်းကြီးဖွင့်မယ်ထင်ကြောင်းကျောင်းအပ်လိုက်တယ်ကြပြီးတော့သူအခုတတားမိမိရောအကြောင်းမှာကြတော့သူအွန်လိုင်းနဲ့မသွားဘဲနဲ့ study package နဲ့သွားတာဆိုတော့တတားတော့ကြောင်းနည်းနည်းအချိန်ပေးရတာနည်းတော့ဆရာခေါ်ထားတဲ့ guide လုပ်တဲ့ဆရာပေါ့နော်သူနဲ့တူတူဇာလုပ်ဖို့နောက်မိမိတော့ကြာနှင်းကိုယ်တိုင်းပဲ study package ကိုသူနဲ့တူတူလိုက်လုပ်ပါတယ်ဒီဘက်ပိုင်းရောက်ထားဆိုနှင်းရွေးချယ်ထားတဲ့အကြောင်းကဟို English ဒီတန်ကြောင်းမျိုးမဟုတ်ဘဲနဲ့အစိုးရအထက်တန်းရောအလဲတန်းအခုအစိုးရစစ်ဆောင်မွဲကိုပါဖြစ်အတန်းကြောင်းရတာပေါ့နော်အဲ့လိုမျိုးကြောင်းမျိုးရွေးထားပြစ်ပါတယ်အဲ့တော့ဟိုဘက်လည်းမလွတ်ဒီဘက်လည်းမလွတ်ပေါ့နော်ခလေးတော့နည်းနည်းပြင်မှန်းမယ်ဒါပေမဲ့အဆင်ပြေပါတယ်ခုထိတော့တမီးလေးတော့ဆိုအမှန်တမ်းပြောလို့ရှိရင်နှင်းဒီလောကတဲ့ကိုပြန်တကြောပြန်ပြောင်းလာတာသူကြောင့်ပါသူစိတ်ဝင်စားတယ်သူ့မှာလည်းနည်းနည်း talent ရှိတယ်လို့မြင်တော့လေခလေးတယောက်ဆောင်ပေးလုံမလားဆိုပြီးတော့ပထမပိုင်းစိတ်ကူးကြည့်မိတယ်ဒါပေမဲ့ကလေးတယောက်ဆောင်ဖြစ်သွားလို့ရှိရင်နည်းနည်းကျန်တဲ့ဘက်တွေမှာအားနေသွားမှလည်းစိတ်ပူတယ်မိခင်ဆိုလေအဲ့တော့ तू လူကြီးဖြစ်မှဒီအနုပညာလောကတဲ့ဝင်မယ်ဆိုလို့ရှိရင်နှင်းများအရှိရနေကြိုဖောက်ထားလို့ရှိရင် तू အတွက်လမ်းလျှောက်နည်းနည်းဒီလမ်းကိုတိုးတဲ့အခါမှာလွယ်မလားဆိုတဲ့စိတ်ကူးနဲ့နှင်းကဒီထက်ကိုကြောပြန်ပြောင်းလာ